ကိစ္စတော့မပြောရလေကျွန်တော်တကယ်ပံပါရပါကြီးလိုက်ကားတွေအဲ့လိုတရေတစီကားတွေပြီးတော့ horror movie တွေကြည့်တာများတော့စိတ်ကယူးချင်ချင်ယူးချင်ချင်ဖြစ်လာတာပေါ့နော်မလန်းပြောရရင်ကျွန်တော်ပံပါရတယောက်ဖြစ်ခဲ့ရင်ပံပါရဖြစ်ချင်တဲ့လူကိုပံပါရပြောင်းပေးပါမယ်ပံပါရတော့ဒါကကျွန်တော်ဘောနော်ဒီမော်ရယ်လောကအแทကိုစာဝင်တဲ့အချိန်မှာပံပါရဆိုပြီးမှနာမည်ကြီးလိုက်ပါဒီအမတရကတော့မနိုင်ပြောင်ကျွန်တော်တို့ဒီငယ်ငယ်ကတည်းက try live vision ကိုကြည့်ခဲ့ရဆိုတော့အထက်ကစက်ဆောင်မင်းသားတွေ့ဖြူဖက်ဖြူရောဘောနော်ဒါကျွန်တော်အသားရေကလည်းဖြူဖက်ဖြူရောဆိုတော့တီးတဲ့အတိုင်းပဲအဲ့လို live ဖက်သွားတော့ထင်ပါအဲ့ကိစ္စကတော့မပြောရလေကျွန်တော်တကယ်ပံပါရပါဟုတ်ပါတယ်ဘယ်လိုပံပါရလဲဆိုတော့ဒါတက်ပုံရိုက်တဲ့အချိန်မှာပံပါရရုပ်ပေါက်တာဘယ်လိုပြောပါလဲကျွန်တော်ကတော့အမနာမပြောဒီပံပါရလို့ခေါ်ခံရတာကျွန်တော်ကိုယ်တိုင်ကုကုကိုတတ်မှတ်ထားတဲ့ဟာတော့မဟုတ်ပါဘူးအာကျွန်တော်အားပေးတဲ့လူတွေပေါ့နော်ဒါကိုယ်အားပေးတဲ့လူတွေကိုယ်ချစ်ခင်တဲ့လူတွေကတစ်ဆင့်ပေးထားတဲ့ဘောနော်ပံပါရနဲ့အတူတယ်ဆိုပြီးမှတို့ကကိုယ်တိုင်ပေးထားတာပေါ့နော်အာအမနာပြောရင် YouTube တာဆိုတာတော့အဲ့လိုမျိုးရန် YouTube တာတော့မဟုတ်ဘူးဒါပေမဲ့ကိုယ့်အတွက်ကဒီ vampire look ကမြန်မာပြည်မှာရိုက်တာမရှိသေးဘူးဆိုတော့အဲ့လို F ဘိုင်းကဟိုအားတားလို့တော့ကျွန်တော်ထင်ပါတယ် F ဘိုင်းကဟိုအာယုံဆိုင်တို့ဖြစ်သွားပါတယ်အဲကြောင့်မို့လို့အာတွေးအယောင်နဲ့တူတဲ့ဟာတော့တတ်ပါတယ်တွေးအယောင်နဲ့တူတဲ့ဟာဆိုတော့ဒီဘယ်လိုပြောမှာ strawberry တော့ juice တွေပါဟုတ်အဲတော့ကတော့အဲ့လိုဘယ်လိုပြောမှာစပြီးမှကျွန်တော် vampire လို့စခေါ်တဲ့အချိန်မှာဆိုနည်းနည်းပုံဝင်မြင်သွားတာပေါ့နော်အာ vampire ဆိုတော့အချိန်မှာလေ vampire တော့တကယ်နေကြည့်သေးရဲ့အာအိမ်ပြန်လည်းမထွက်ဘူးနေလဲဆိုအပြင်မထွက်ဘူးညဆိုအိတ်တယ်ညဆိုရင်ညကျမှအပြင်ထွက်တာဘာလို့ထွက်ပြီးမှမုံနေပါရဝဲတယ်အဲ့လိုဘာလို့တခါလေးအဲ့လိုဗမ်ပါယာဆက်ကားကြီးပြီးမှအဲ့အဲ့ကလူတွေလောက်တမျှပေါ့နော်လိုက်လောက်ကြည့်ရပေါ့နော်အဲ့လိုလဘကတိုင်းပါတယ်အာဘယ်လိုလုပ်ကြည့်ဆိုအဲ့လိုဘာနော်ဒါညဆိုဖျောင်းတိုင်းပြီးထွန်းလာထွန်းထားပြီးမှအဲ့မှာလည်းကအဲ့လိုလဘကတိုင်းပေါ့နော်အဲ့လိုမျိုးကြိုင်ပြီးမှအဲ့အဲ့လိုထလာအော်အဲ့တော့ကတော့လောက်လိုက်တယ်ဒါပေမဲ့ဂျာလာတော့ကျွန်တော်ကအဲ့တော့ကကိုဗစ်ကာလာလည်းဖြစ်တယ်ပေါ့နော်ဒါကိုဗစ်ကာလာဖြစ်တော့ကျွန်တော်အိမ်ပြန်မထွက်ရအောင်မထွက်ရတော့ကြီးလိုက်ကားတွေကအဲ့လိုတရေတစီကားတွေပြီးတော့ horror movie တွေကြီးတာများတော့စိတ်ကယူးချင်ချင်ဖြစ်လာတာပေါ့နော်အပြင်လည်းမတော်ရအောင်တကယ်ချင်းတည်းတခါလေးစကားလည်းမပြောဖြစ်ပေါ့နော်ညဆိုလည်းတညလုံးမအိဘူးအဲ့လိုကားတွေကြီးချင်းနဲ့ပေါ့ယူးချင်ချင်တို့ပုံစံဖြစ်လာတော့ psycho ဖောက်လာတော့ထင်ပါတယ်အဲ့တော့ကလောက်ရှင်တာလောက်တာပေါ့နော်ဒါကိုစိတ်ထဲပေါ်တဲ့ဟာပေါ့အဲ့ဒီတော့တက်တက်ကြီးအဲ့ဒါဆက်ဆက်ကြီးတခါဆိုလက်ကိုအဲ့လိုတင်ပြီးအိုက်တာအရင်တော့မကြပါဘူးဆက်ရလာပါပဲမနေနိုင်ဘူးကိုယ့်ကိုကြာရင်ယူရမယ်လို့သိမိလိုက်လို့ပါဟုတ်ဒီပေါ်တော့အကုန်လုံးကမကြိုက်ဘူးဆိုတာတော့သူ့ရဲ့ခံယူချက်နဲ့တူပေါ့နော်ကျွန်တော်ကတော့ဘာလို့ဆိုမှဒါအမှုပညာအနေနဲ့ခံစားမိလို့ပါအာဒီဗမ်ပါယာဆိုတာလည်းဒီအမှန်တမ်းပြောဒါ mysterious creature ပေါ့နော်ဒါရှိလားမရှိလားကျွန်တော်တော့မသိဘူးဒါပေမဲ့ဒီဝတ္ထုတွေဒီရုပ်ရှင်ကားတွေမှာအများကြီးရှိခဲ့တော့အာအချို့တွေရရှိတယ်ဗမ်ပါယာကြိုက်တာခံချင်တယ်လို့ပါညာတော့ရှိတော့အဲ့လိုနည်းနည်း crazy ဖြစ်သွားတာပေါ့နော်ဟုတ်မနိုင်ပြောရင်ကျွန်တော် vampire တရားဖြစ်ခဲ့ရင် vampire ဖြစ်ချင်တဲ့လူကို vampire ပြောင်းပေးပါမယ်အချစ်တယ်နဲ့ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့